ကျွန်တော်ရ YouTube channel ကိ bell, ုလည်း subscribe တာပေးပါဗီဒီယိုအစ်တတိုင်းတိုင်းတင်ရအောင် notification bell ခလန်းလေးကိုလည်းဖွင့်ထားပေးဖို့ထိုက်တန်ရခင်ကြပါလိမ့်ခင်ဗျာဟုတ်ကဲ့အားလုံးပဲမိင်္ဂလာပါခင်ဗျာ PK Entertainment YouTube channel ထူတန်ရတာဆောင်ကန်တန်းမှာပြင်လေးတွေ့ဆုံလိုက်ပါတယ်ညကနေ့မှတော့ MX Player ဆော့မဲ့အချိန်နဲ့ပတ်သက်ပြီးတော့ကြောပြပေးလိုက်ပါခြင်းပါလိမ့်ခင်ဗျာ iam explainer အတောင်းပါနော်ဟုတ်ကဲ့ဒီဗီဒီယိုလေးမကြိုက်မှောင်းကြောင့်ဒီ YouTube channel ကို subscribe လုပ်ဒီတမစ်စင်ရရှိခင်မေစို့ရင် channel ဒီ YouTube channel ကို subscribe ပေးတာဆီချင်ပါခင်ဗျာကျွန်တော်ဒီပညာဆိုင်ရာအကြောင်းများကိုဒီနေ့တပုတ်လုံးနဲ့တင်ဆက်ပေးနေတာမျိုးကြောင့်ဒီ PK Entertainment YouTube channel ထူတရရသောကန်တာ channel ကို subscribe ပေးတာကိုမြစ်တိုင်ရခံချင်ပါခင်ဗျာဟုတ်တယ်ဆလိုက်ကြပါနော် CMS player မှာပါလေလဲပေါ့နော်ယခုခေတ်တေခါမှာဆိုရင်ချောတိနော်တခြားကိုရတဲ့ဒီကြည့်တွေ့ရစားပဲဖြစ်ဖြစ်ကိုယ့်အကောင့်လေးကိုယ့်ရဲ့ဒီကာမလေးပဲဖြစ်ဖြစ်ကိုယ့်ရဲ့ဒီအကောင့်တွေပေါ့နော်ဒီဖုန်းထဲဝင်ဆက်ရခါမှာဒီဗီဒီယိုကြီးထားတယ်လေသူမှဘာရှိတယ်တယ်လေပေါ့နော်ဗီဒီယိုကြည့်နေတဲ့ user တွေမှာကျွန်တော်ကအများရောအပြည့် MX player software ဝေတုံးချပါပေါ့နော်ဒီ MX player software တုံးတဲ့နေရာမှာ ကျွန်တော်တို့ကြောက်ရည်ဒီချစ်သူကမလင်ကြီးတွေကိုမမြင်စေချင်ဘူးတစုံတရာကိုမမြင်စေချင်ဘူးเนาะတို့တို့ကမြန်မာအပြင်ကရောဗီဒီယိုကြည့်မြင်စစ်မှန်စင်ကြရော MS ပြာထဲပင်လာကြဗောနော်ဒါကကိုကျွန်တော်ညွှောက်ကြတော့ဒီတို့မကြည့်မြင်စေချင်ဘူးစင်ကြတော့ကြာတခြား software မသုံးဘဲ MS ပြာထဲမှာပဲကြိုဒီဗီဒီယိုတွေကိုဖောက်ထားမိဗောနော်ဒါလေးဘယ်လိုဖောက်ထားမှာလဲဆိုတော့ကျွန်နေလာပြီးတော့ပြောပြပြလိုက်ရမှာအရင်စောက်ကြည့် software လေးမှရှိသေးတယ်ဆိုရင်မရှိဘူးဗောနော်ဒါ ဒါကို APKPure app မှာလည်း download download နိုင်ပါရဲ့နော်။ဒါ Google Play Store မှာလည်း download နိုင်တယ်။ရင်းဆုံးကြောင့်ဒီ software လေးကိုအရင်ဖွင့်လိုက်မယ်။နောက်ပထမအောင်ဖွင့်ရင်ဆိုရင်ဒီကဒီလိုမျိုးခွင့်ပြုချက်တောင်းတာပါနော်။ကျွန်တော်ဒီ allow ဆိုတဲ့ကိုပဲနှိပ်ပြီးလိုက်မယ်။ဟုတ်နော်။ဒီပြောလိုက် okay လေးယူပဲလိုက်နှိပ်လိုက်ပြီးတော့နှိပ်ပြီးပေါ့နော်။ဒါဆိုတော့သူရဲ့ဒီ feature အသေးမှပါရတာဟိုင်းအများကြီးပါနော်။ ဟုတ okay, the um, ်က right? okay, the <aime> ဲ့ဒီထဲမှစရင်ကျွန်တော်ဗီဒီယိုအများကြီးပဲနော်ကျွန်တော်မှစရင်ဒီမှာပါနော် screen capture လေးရှိတယ်နော်ဒီမှာပါဆိုအလုံးမစ်ဆိုတွေးကြမှာပါနော် screen capture ဆိုတာဒီနော်ဒါလေးမစ်ဆန်တွေးရမှာဒီမှာနော်ကျွန်တော်ဝင်ချလိုက်မယ်ဟုတ်ကဲ့ဒီထဲမှဗီဒီယို9မိနစ်နဲ့6စက္ကန့်လောက်ရှိတဲ့ဗီဒီယို file တစ်ခုရှိတယ်ဒါလေးကိုကျွန်တော်ဖောက်ထားပြမယ်မစ်ဆန်နော်ကျွန်တော်ဖောက်ထားပြမယ်ကျွန်တော်လည်းဖောက်မှလည်းဆိုကျွန်တော်မစ်ဆန်လည်းပြောက်ပြပြလိုက်ရမယ်ရထား software လေးတုံးစီအောင်မလို့ပဲနော်ဟုတ်ပြီအရင်ဆုံးမစ်ဆန်လောလောအဲအချက်ကတော့ ဒီညာဘက်ပေါ်ထားတာလေးမှာပေါ့နော်ဒီမှာနော်မီနူးတက်ပါလေးရှေ့တာလေးတစ်ချက်ဝင်ပေးလိုက်ပါဟုတ်ကဲ့ဒီလိုမျိုးထည့်ရောက်တာပြီဆိုရင်နံပါတ်၄ခုမြောက်ဖြစ်တဲ့ဒီ private footer ဆိုတာလေးရှိရတယ်ခါဒီမှာပေါ့နော် private footer ဆိုတာလေးရှိတယ်ဒီ private footer ໃຫ້ဝင်ပြီးပါဟုတ်ပြီနော်ဒီကတော့ဗာဗီဒီယိုမှဘာမှမရှိတဲ့အတွက်ကြောင့်ဒီလိုမျိုးပြနေရပါတော့ဒါကျွန်တော်က file တွေထည့်ချင်ညာအောက်နာလေးကအပောင်းချွာလေးရှိရတယ်ခါဒီမှာပေါ့နော်ဒါလေးတစ်ချက်နေပေးပါ ဟုတ်က okay, ဲ e ့ပြင anyway, uh, ်းဂျန်ဒီ screen capture ခဲ့ဂျန်မိတ်ဆိုပြီးပြပြဒီ screen capture လေးတချဲ့နေလိုက်မယ်ဂျန်ဒီဗီဒီယိုပဲဖြောက်ပါပါအဲကျွန်တော်ဖြောက်ချင်တာဖြစ်တဲ့အတွက်ဒီရဲ့ညာဘက်နားလေးမှာเนาะ၄00လေးရှိရတယ်နော်ဒီမှာပေါ့နော်၄00လေးရှိတဲ့အဲ့ဒါလေးတချဲ့နေပြီဗျဟုတ်ပြီပြီးရင်ဒီအောက်နားလေးမှာပေါ့နော်ဒီ add noun ဆိုတာလေးကိုပဲတချဲ့နေကြည့်လိုက်ပါဟုတ်ပြီ ပဲရဖြစ်ဖြစ်ပေါ့နော်ကိုကတော့တင်ထားပြီဆိုကြတဲ့ရတော့ကျွန်တော်တို့ဖုန်းလိုမျိုးပဲနော်တခြားသူမှမြင်သိချင်းမှုစင်ကြတဲ့ရတော့ password တွေရတော့အမြင်ခံကြပါနော်ဒါကြောင့်ဒါလေး password လို့ပါလေဒါကြောင့်လေးလုံးမေးလိုပါပေါ့နော်ဒါလေးလုံးမေးလိုပဲကျွန်တော်နမူနာနဲ့ပဲကျွန်တော်ထည့်ပေးလိုက်မယ်ဟုတ်ကဲ့ပြီးရင် continue ဆိုတာလေးကိုတစ်ချက်နေပြီပါ ဟုတ okay, ်ကဲ့ဒီဗာကြောင့် email တောင်းရလဲပေါ့เนาะ email ကဗာတွဲချောင်းထည့်ရတယ်လဲဆိုနေយ៉ាងမှာတကယ်လို့များမွေးစေတို့ဒီ password လေးလုံးကိုမိတဲ့အခါမှာ email ကပြန်ပြီးတော့ယူပေးနိုင်တယ်မို့လို့ဗာဒါကြောင့် message တွေဒီ email ကိုထည့်ပြလိုက်ဗာဟုတ်ကဲ့เนาะပြီးရင်ထည့်ပြလိုက်ဆိုရင်ကျော်ဒီ continue စာလေးကိုပဲနှိပ်ပြီးမြင် ดาเซ็งจอง1544ลิล็อกขึ้นได้บ่เนาะดาเซ็งจองดิคุณน่ะเปลี่ยนถั่วไปด้วยจิมั้ยไอ้ดิไฟล์นี้ရှိดีล่ะဆိုတာဘောเนาะโอเคเนาะดาเซ็งညာ screen capture ဆိုดิไฟล์นี้မရှိတော့ပါဘယ်မိစောดิကြကြလို့စစ်စစ်ကြရတယ်ဒါမရှိတော့ဘောเนาะဟုတ်ပြီဒီနေ့မှာကျွန်တော်ก็จัดเอาไอ้ดิไฟล์นี้ကိုဒီလိုမျိုးဒီ app อันเทမှာไปนะ9ခုเนี่ยအတိုင်းပြန်ထားခြင်းနဲ့စင်จောดิဘယ်လိုလုပ်မှာလိမ့်ဘောเนาะจောดิคุณน่ะနေရာအတိုင်းပဲပြန်ပြီးတော့ตรวจပါမယ်โอเคပြီးရင် private folder သေးကိုဝင်ပါမယ် ဟုတ e ်ကေဒီနားမှာမြေဆိုတဲ့ဒီ anti PIN နဲ့ဆိုတာလေးတောင်းအောင်ပေါ့နော်ဒါအချမ်းမြေဆိုဒီ PIN ခုနကမြေဆိုရုံးတမှတ်ထားလေး PIN နဲ့လေးလုပ်မှာပြန်ဖြည့်ပြလိုက်ပါဟောဒါဆိုရင်ပြန်ပြီးရွေးဝင်လိုက်ပေါ့နော်ကျွန်တော်က public ကိုပြန်ရှိချင်တယ်ဆိုရင်ကြိုဒီညာဘက်နားလေးမှာ073 046ရှေ့မြေဆိုတွေ့လာမြေဆိုကြွပါနော်ဒါလေးတစ်ချက်နေပြီဗာဒါလေးမြေဆိုဒီ unlock လုပ်ပြရပါမယ်ဒီမှာပေါ့နော် unlock ဆိုတာနော်ဒါလေးပြထား unlock လေးနေပြီဗာဒါဆိုရင်ကြိုဒီ unlock ဆိုရင် unlock ကိုပဲနေပါမယ်ဒါကြောင့် ဟုတ်ကဲ့နော်ကျွန်တော် YouTube နဲ့ကြောဒီ prime footage ထဲမှာရှိတော့ဘူးဒါဆိုရင်ညာတော့ဘာမှမရှိတော့ဘူးเนาะဒါပြန်ထည့်ခြင်းလေဆိုရင်ဒါဒီအပေါင်းကိုပဲနေနေပြီတော့ပြန်ပြီးတော့ထည့်ပြီလို့ရတယ်ဟုတ်ပြီဒီဗီဒီယိုကိုပြန်ရှိမရှိကြောဒီပြန်လာကြည့်ကြည့်မြင်နော်ဗပလင်မှာဟုတ်ကဲ့နော်ဒါဆိုရင်ရကြည်မှာပေါ့နော် screen capture ဆိုရဒီဗီဒီယိုလေးကအပန်လေးကပြန်ပြီးတော့ layer ရှိနေပြီပေါ့နော်ဒါကတော့နော်ခက်ခက်ခဲခဲလဲမဲ့ခက်ခက်ခဲတခြားဆော့ဘယ်လဲတုံးစီအောင်လို့ဘူးဗီဒီယိုချင်းတန်းတန်းနဲ့ကြောဒီညာရအဖြစ်ကြတော့ ကျိုဒီအကြလာတို့ဗီဒီယိုကြည့်ရခံပါ MS Player software ပဲဒေါင်းလေးရှိကြပါဘောနော်တခြား software နဲ့လဲခံပြီးတော့ကျိုဒီဗီဒီယိုလေးကိုဖြောက်ထားဆရာမျိုးပြီဒီ MS Player နဲ့တင်ကျိုဒီဖြောက်ထားတွေ့ရပါဘောနော်ဒါအရတော့တော်တော်လေးလဲဒေါင်းလိုက်ရှိပါတယ်ဟုတ်ကဲ့ဒီဗီဒီယိုလင်းနေပတ်သက်ပြီးမရှင်းတာလေးရှိရင်ကျိုဒီ YouTube comment မှာလာပြီးတော့မေးမြန်းနိုင်ပါတယ်ကျွန်တော်အားအကြော်လို့ဖြည့်ပေးပါလေဗျ အာဒီလိုနည်းပညာဆိုင်အကြောင်းအရာကို JTV Channel နဲ့ Theman YouTube Channel ကနေဒီနေ့တပုတ်လုံးနဲ့တင်ဆက်ပေးနေကြမှုကျွန်တော်ဒီ YouTube Channel ကိုလည်း subscribe ပေးဖို့မိတ်သားရက်ခံပါနေခင်ဗျာနောက်ဗီဒီယိုမှာ cloud နဲ့ပတ်သက်ပြီးတော့ကျွန်တော်ဗီဒီယိုလုတ်ပြီးတော့ရှင်းပြပေးလာပါမယ်နောက်ဗီဒီယိုမှာပြန်လဲဆောင်ရွက်ကြအောင်နော် JTV YouTube Channel ကိုလည်း subscribe subscribe ပေးနေအားပေးပါအောင်နော်အားလုံးပဲမင်္ဂလာရှိတော်ရှင်များလေးဖြစ်ပါစေခင်ဗျာ